မင်္ဂလာပါခင်ဗျာဆန်းရှူတောင်ရေးသားထားတဲ့ကလားဓမြအသိကြီးနဲ့မောင်ဆန်ရှားစုံတော့ပုံဆိုတဲ့စုံတော့ဝတ္ထုလေးကိုဖတ်ပြပေးခြင်းပါတယ်ခင်ဗျာကျွန်တော်မောင်သိမ့်မောင်သည်စုံတော့မောင်ဆန်ရှား၏စုံတော့ပုံအမှုသွားတို့ကိုရေးသားဖော်ပြညားတော့လေမောင်ဆန်ရှားနဲ့ရှေးဥစွာတီကျွမ်းပုံနဲ့အခြားအရာတို့ကိုအီမဂဇင်း၌ထည့်သွင်းဖော်ပြခြင်းမပြုခဲ့ရသေးသည့်ဖြစ်ရာပထမဦးစွာမောင်ဆန်ရှားနဲ့တွေ့ရပုံမှာအောက်ပါအတိုင်းဖြစ်လေသည်အင်္ဂလိပ်ကျောင်းမှထွက်ပြေးသည့်နောက်ကျွန်တော်မှာမိမိစီးပုခဲ့သောပညာကလေးနှင့်အမိဘတို့အားလှုပ်ကြွေးမွေးပါတော့မည်ဟူသောအကြံအစီနှင့်အစိုးရဘက်၌၎င်းတတိတိုင်များ၌၎င်းအလောက်ကင်ရှာဖွေခဲ့ရာအစိုးရဘက်၌ဘိုးသခင်များကဒုထောက်ရှိခိုးခြင်းတည်းဟူသောလက်ဆောင်မပါမရှိ၍၎င်းတတိတိုင်များ၌၎င်းရုံးထိုင်စည်းကြီးများကအလုံးမရမီကပင်နှစ်လအတွက်လခကိုစပေါ်ပေးရမည်သုံးလအတွက်လခကိုလက်ဆောင်ပေးရမည်စသဖြင့်ပြောဆိုကြသည်နှင့်သာလျှင်တွေ့ကြုံခဲ့ရလျာကပိုက်ဆံလည်းမတတ်နိုင်အမိဖနှင့်ယတနာသုံးပါးမှလွဲ၍လက်အုပ်မိုးလျက်ရှ िख ုပူဇော်ခြင်းတည်းဟုသောအမှုမျိုးကိုလည်းမပြုလိုသောကျွန်တော်မှာအလောက်ကံမရနိုင်ပဲတဝဲလည်းလည်းနှင့်ရှိနေခဲ့သည်ရင်တို့ရှိစဉ်ကျွန်တော်သည်တရင်စာကြော်ညာပိုင်းများတွင်လက်လက်သောအလုပ်များကိုရှာဖွေလျက်ရှိရာတနေ့တနေ့အင်္ဂလိပ်တရင်စာတစ်ဆောင်တွင်အောက်ပါကြော်ညာကိုတွေ့ရှိရလေ၏ဘင်္ဂလိပ်လူမျိုးတယောက်ကိုမြန်မာစကားသင်ကြားပေးရန်အတွက်ဆရာတယောက်လိုရှိသည်အင်္ဂလိပ်နှင့်ဟိန္ဒူစတန်ဒီစကားတတ်သောမြန်မာလူမျိုးများရှောက်ထားနိုင်သည်စာသင်ချိန်မှာနနေ့10နာရီမှညနေ4နာရီအထိဖြစ်ရာလောက်ကန်လူသူများမှာအောက်ပါလေးစာအတိုင်းလာရောက်လျှောက်ထား၍အလိုရှိသောလာကကိုလည်းပြောပြနိုင်သည် BC ပနာကြီးပဲခူးတာပြူပေါင်ထရီလန်ရန်ကုန်မြို့အထက်ပကြောင်ညာကိုတွေ့ရှိရပြီးနောက်ကျွန်တော်မှာ၎င်းအလုပ်သည်ခက်တာလုပ်ဖြစ်၍ကြီးပွားနိုင်သောအလုပ်ပင်မဟုတ်စေကဘူးတက်မရမီကြားဝါပေါင်းကော့ဟူသောစကားကဲ့သို့အတိတ်ကြအလုပ်ကိုမရမီအတွင်ဝမ်းစာအတွက်ပင်ရစီတော့ဟုအောက်မိ၍ကျောင်းသားပါလေးစာအတိုင်းသွားရောက်လျှောက်ထားလေသည်အစောပိုင်းတွင်သူရောက်တော့အခါဗနာကြီးဆိုသူမှာအသက်50ကျော်အရွယ်ရှိဘင်္ဂလီလူမျိုးတစ်ယောက်ဖြစ်ကြောင်းတွေ့ရှိရသည်ကျွန်တော်၏အင်္ဂလိပ်စာတတ်ခြင်းအကြောင်းနှင့်ဟိန္ဒူစတန်ဒီစကားပြောတတ်ခြင်းအကြောင်းကိုအနှဲ့ငယ်စမ်းသပ်ကြည့်ရှုပြီးနောက်လာကအကြောင်းနှင့်ပတ်သက်၍မေးမြန်းလေသည်ထို့အခါကျွန်တော်က၎င်းအိမ်သည်မြို့၏အစွန်ဖျား၌တည်ရှိသည့်ဖြစ်၍စေအကုံကြများသည့်ဖြစ်သောကြောင့်တလလျင်120ကျပ်မြတောင်းခံရာနောက်ဆုံး၌တလလျင်100ကျပ်နှင့်ဈေးတည်ကြသည်၎င်းနောက်ဘနာကြီးကကျွန်တော်၏အလုပ်မှာ၎င်း၏အသားမြန်မာစာအနှဲငယ်နှင့်မြန်မာစကားကိုသင်ကြားပေးရမည်ဖြစ်ကြောင်း၎င်း၏အသားမှာလည်းအင်္ဂလိပ်စာအနှဲငယ်များသာတတ်သည့်ဖြစ်၍စာသင်သည့်အခါဟိန္ဒူစကားနှင့်အများအားဖြင့်ပြော၍သင်ကြားရမည်ဖြစ်ကြောင်းနှင့်ပြောဆိုပြီးလျင်အစေခံတရားကိုခေါ်၍၎င်း၏သားကိုခေါ်ခဲ့စေလေသည်မကြာမီအတွင်ဗနာကြီးကလေးလည်းအခန်းတွင်သို့ဝင်လာရာဗနာကြီးကြီးကကျွန်တော်တို့နှစ်ဦးအားအတိအကျွမ်းဖွဲ့၍ပေးလေသည်ဗနာကြီးကလေးသည်အသက်18နှစ်အရွယ်ခန့်ရှိ၍တည်တည်တွယ်တွယ်နှင့်လူကျော်လူလာကလေးတစ်ယောက်ဖြစ်လျာတိမ်မွေ့နှူးညံ့သောအမူအရာရှိလျက်အချက်ကြောင့်အားကြီးသောတငယ်တစ်ယောက်ဖြစ်၍မေမရှာကလေးနဲ့တူလာသည်ကျွန်တော်နဲ့ဗနာကြီးကလေးမှာဆရာတစ်ဖက်ဟူ၍ပင်ဆိုရတော့လေအသက်ချင်းမှာများစွာမခြားနာသည့်ဖြစ်၍ကျွန်တော်တို့နှစ်ဦးသည်ရပောင်းအနှဲငယ်တင်ကြားပြသမိကြလေလျင်များစွာချက်ကျွမ်းဝင်သောအဖြစ်သို့ဆက်ရောက်ခဲ့ကြသည်ဗနာကြီးကြီးမှာများစွာကြွားဝချမ်းသာသောကလားကုံတဲကြီးတူဦးဖြစ်၍ကလကတာမြို့၌ကုံတဲကြီးများဖွင့်လက်တည်ထောင်ခဲ့ရာမြမပြည်မှကုံစီများကိုအိန္ဒိယပြည်သို့တင်ပို့ရန်၎င်းအိန္ဒိယပြည်မှကုန်စည်များကိုလည်းမြန်မာပြည်သို့တင်ပို့ရန်၎င်းလာရောက်ဆောင်ဆန်းခြင်းဖြစ်လေသည်ထို့ပြင်အကယ်၍၎င်း၏မှန်းကျေအတိုင်းထမြောက်ခဲ့ပါမူမြန်မာပြည်၌လည်းအလုတ်တိုက်ကြီးဖွင့်လှစ်၍၎င်းအလုတ်တိုက်တွင်မိမိသားဗနာကြီးကလေးအားဦးစီး၍လောက်ကန်စီမီဖြစ်သောကြောင့်၎င်းအားမြန်မာစကားကိုတက်ကြွအောင်သင်ကြားပေးခြင်းဖြစ်သည်ဒုတိယနေ့၌ကျွန်တော်သည်စေနိုင်ထိုးသည့်နှင့်တပြိုင်နက်စာသင်ရန်အခန်းသို့ရောက်သည့်ဗနာကြီးနှင့်စကားပြောဆိုရင်း
်ပနာကြီးကလေးကိုစောင့်ဆိုင်းလျက်ရှိစဉ်အတွင်ကန်တကားသည်ရုတ်တရက်ပွင့်လာ၍ဆန်နှစ်သမီးရွယ်ရှိအလွန်တရာချစ်ခင်ပွဲကောင်းသည့်ကလမာလေးတယောက်သည်အယုတ်ကြီးတယောက်ကိုပွေ့လျက်အခန်းတွင်သို့ဝင်လာလေသည်ကလမာလေးသည်ကျွန်တော်ကိုမြင်သောအခါမျက်နှာစိမ့်သည့်ဖြစ်၍ရှက်ကြောက်သောအမူအရာနှင့်ရှိနေလေ၎င်း၏ပါပါကဘီဘီတို့ဆရာလေးဘီဘီရဲ့လာလာပါပါစီလာဟူ၍ပြော၍တငယ်မအားကောက်ယူနှမ်းရှုပ်လေသည်၎င်းနောက်ပနာကြီးကြီးကမိမိမှာမုတ်ဆိုးပိုဖြစ်၍သမီးလေးတယောက်နဲ့သားလေးတယောက်အားမိခင်၏ကျင်နာချစ်ခင်ချင်းဖြင့်၎င်းဖခင်၏ထင်းထင်းဆောင်းဆောင်းချင်းဖြင့်၎င်းအလုံးတစ်ခုလောက်ခရအကြောင်းများနဲ့ပြောဆိုလျက်ရှိစဉ်ပနာကြီးကလေးဝင်လာသည်ဖြစ်သောကြောင့်ကျွန်တော်တို့လည်းစာသင်ရန်ပြင်ဆင်ကြရာပနာကြီးကြီးလည်းသမီးကိုလက်ဆွဲလျက်အခန်းပြင်သို့ထွက်သွားလေသည်ပနာကြီးတို့နေထိုင်သောအိမ်မှာတိုက်ခိုက်အင်ကြီးဖြစ်၍ပရီဘောကအုံဆောင်တို့မှလည်းရောဘတ်တိုက်သားအရာရှိများနဲ့မချမနာတာနာတင့်တယ်စွာရှိသည်ဖြစ်ရာကျွန်တော်တို့စာတင်သောအခန်းမှာအင်းဤအောက်ထက်၌တည်ရှိလေသည်ကျွန်တော်သည်ရဲ့အနေငယ်မြတင်ကြားပြသမိသောအခါထူးခြားသောအချင်းရာတစ်ခုကိုတွေ့မြင်ရသည်မှာထိုအင်းဤအောက်ထက်တွင်နေရန်ပြတင်းပေါက်အဆရှိသည်တို့၌ကြီးဥယောင်ရှိသောဆေးများနဲ့တုတ်လင်းလျက်ရှိရာတခုသောအခန်းဤတကားမှမူဟင်းသာပြရာကဲ့သို့ရဲရဲနေသောတင်မောဆေးများနှင့်တုံလင်းလျက်ရှိသည်ကိုတွေ့မြင်ရလေသည်ထို့ပြင်နေရမဆေးတို့မှရပောင်များစွာကြာပြီဖြစ်ရာ၎င်းတကားမှတင်မောဆေးမှမူတိုပြီကာစားနှင့်တူ၍ဆေးမအိတ်တအိတ်များသာရှိသည်တင်အိတ်လုံး၌မူစိမ့်လက်လက်ရှိသောဆေးရောင်ဖြင့်တုံလင်း၍ထိုတကားတစ်ခုထဲ၌မူကားရဲရဲနေသောအရာရှိသည်ဖြစ်သောကြောင့်ဆေးရောင်ချင်းမဟာတိအကြောင်းကိုကျွန်တော်ဤစိတ်၌တွေ့တော်မိရာတနေ့သောနေ့၌ကျွန်တော်သည်ဝတရအတိုင်းစာသင်ရန်ရောက်လာသောအခါထိုတကားသည်အနီရောင်မှအပြာရောင်သို့ပြောင်းလဲတုပ်လင်းပြီးဖြစ်ကြောင်းကိုတွေ့မြင်ရသည်ထိုအကြောင်းကိုကျွန်တော်ကဗနာကြီးကလေးအားမေးမြန်း၍ကြည့်သောအခါဗနာကြီးလေးကမိမိ၏ဖခင်သည်ရရနေသောအရာကိုမျက်စိဆူ၍မကြိုက်သည်ဖြစ်သောကြောင့်အရာပြောင်းလဲတုပ်လင်းထားကြောင်းနှင့်ပြန်ပြောလေသည်ကျွန်တော်သည်၎င်းအလုံး၌တနင်္ဂနွေနှစ်ပတ်ခန့်မြလောက်ကင်မိခဲ့လေလင်သားဖနှစ်ယောက်လုံးတို့နဲ့ညစွာအကျွမ်းတွင်ဖြစ်၍ရံပန်ရံခါညနေခင်းအချိန်များတွင်ဗနာကြီးကြီးနဲ့လက်ဖြစ်ရီတောက်ရင်းစကားနှီးနှောပြောဆိုကြရာဗနာကြီးကြီးသည်ဥစ္စာတနာကျွဲဝချမ်းသာယုံမျှမကဘူးတုတအကြအမြင်နဲ့လဲညစွာပြည့်စုံသူတယောက်ဖြစ်ရာတိုင်းရေးပြည့်ပဲ့ဆိုင်ရာပညာရတု၌လဲနန်းဆက်ကျွမ်းကျင်သူတယောက်ဖြစ်ကြောင်းကိုလည်းသိရှိရလေသည်ထို့ကဲ့သို့စကားပြောဆိုကြသည့်အခါဗနာကြီးကအိန္ဒိယပြည်သားတို့၏ထူးဆန်းသောစိတ်ထားနှင့်တကွဒလိထုံးစံတို့၏အကြောင်းများကိုပြန်ပြောင်းပြောဆိုလေရှိရာကျွန်တော်၏ထံမှလည်းမြမပြည်နှင့်သက်ဆိုင်သောဘုဟုတ္တများဒလိထုံးစံများဥစ္စာတနာကျော်ဝသူတို့၏အမည်နေရတို့ကိုလည်းစူးစောင်းသူမိလေရှိသည်ယင်းကဲ့သို့နှင်းတော်ပြောဆိုကြသည့်အခါများ၌ကျွန်တော်ဤစိတ်၌ဖြစ်ပေါ်သည်မှာဗနာကြီးကြီးသည်ဥစ္စာငွေချင်းနှင့်ပြည့်စုံသူတယောက်ဖြစ်냐တော်လဲ၎င်းဤစိတ်၌ဒုက္ခတစုံတစ်ခုနှင့်ကြုံတွေ့လျက်ရှိရာအစဉ်မပြတ်ပူပန်ကြောင်းကြခြင်းမကင်ဖြစ်နေသည်ဟုထင်မှတ်မိသည်အကြောင်းကိုဆိုသောဗနာကြီးကြီးသည်မိမိ၏ရှေးအနှောင်းဖြစ်များကိုပြန်ပြောင်းပြောဆိုသည့်အခါတို့၌နဖူးပြင်ကိုလက်ဝါးနှင့်တီးရိုက်ပြီးလင်မတရားသောမျက်နှာထားသည်ရံဖန်ရံခါဖြစ်ပေါ်လာသည်ကိုတွေ့မြင်ရသောကြောင့်ပြည်သည်အချို့သောသူတို့သည်ဘေးဥပ္ပအန္တရာယ်တစုံတရာကိုတွေ့ကြုံရမည့်ဆဲဆဲရှိသည့်အခါစိတ်လေးလံခြင်းအစရှိသောနမိတ်လက္ခဏာအထိမ့်မှတ်တို့ကိုကြိုတင်၍ဖြစ်ပေါ်တတ်ကြသည်ဖြစ်ရာကျွန်တော်မှလည်းဗနာကြီးသားဖပေါ်၌တစုံတရာပြည့်စုံပွဲရာမရှိခဲ့တော့လဲမြည်သူသောအကြောင်းကြောင့်မသိကျွန်တော်၏ကို၌ဘေးတိချေတော့မည်ဟု၍စိုးရိမ်မကင်းစိတ်သည်ဖြစ်ပေါ်လာခဲ့လေသည်ရင်ခဲ့သို့ရှိစဉ်ကျွန်တော်သည်ထိုဝင်ကြီး၌လူဝင်လူထွက်များကိုတတိနှင့်ကြည့်ရှုမိရာအသက်30ရွယ်ခန့်ရှိသောဘာဘူးလူမျိုးတစ်ယောက်သည်ထိုဝင်သို့မကြာမကြာလာရောက်လဲပတ်ကြောင်းတွေ့ရှိရသည်၎င်းဘာဘူးသည်ဗနာကြီးကလေးနှင့်လည်းများစွာချက်ချောင်းဝင်သည့်လက္ခဏာနှင့်ကျွန်တော်တို့စာသင်ရ၌လာရောက်ကနားထောင်လေးရှိရာဗနာကြီးလေးကအသေးချောဖွဲ့ပေးပြီးကျွန်တော်နှင့်လည်းရောနှောကစကားလက်ဆုံဝင်လျက်ရှိကြသည်
၎င်းဘာဘူသည်ကျွန်တော်အားလက်အောက်ခြေသားအစီကံကဲ့သို့သဘောမထားဘဲရင်ကျေဖွဲ့ရသောစကားတို့ကိုခံ냐တည်ငြိမ်သောအင်ဒရီနှင့်ပြောဆိုတတ်သည်ဖြစ်ရာဗန္နာကြီးကြီးသည်၎င်းအားအထုသဖြင့်အယုအသေးပေး၍စကားပြောဆိုသည်ကိုလည်းတွေ့မြင်ရလေသည်၎င်း၏အမည်မှာဘာဘူချန္ဒရာဟုခေါ်တွင်ကြောင်းသိရှိရလေသည်တနေ့သောညနေခင်းအချိန်၌ကျွန်တော်သည်ဗန္နာကြီးကြီးနှင့်ဘာဘူချန္ဒရာ၏အကြောင်းကိုပြောဆိုလျက်ရှိရာဗန္နာကြီးကခမည်းမို့ပြောရအောင်မေဘာဘူချန္ဒရာကအင်မတန်ပတ်စံချမ်းသာတဲ့လူဗျခမည်းတော်မြန်မာပြည်လိုပြည်ကလေးမျိုးကိုသူကဝယ်မယ်ဆိုရင်ဝယ်နိုင်တဲ့လူဗျဒါတော့ပဲချမ်းသာတယ်ကျွန်တော်ကအန်အောလျက်ဒါတော့ပဲလားခမည်းဗနာကြီးကအေက3သိန်းကျော်ဗျတင်းမောက15စင်ရေနံတွင်းက100ကျော်တိုက်ပေါင်းချမ်းပေါင်းဆိုတာကတော့မရေမတွက်နိုင်ဘူးဗျဘင်္ဂလားမှာသူပိုင်တွေလက်ညှိုးထိုးကိုမလွယ်ဘူးကျွန်တော်ကဒီလူကရာဇာမျိုးတွေကမှတ်တယ်ဟုတ်လားပါဘူးကြီးတွေ့ခါဗနာကြီးသည်တင်ခါမကင်းသောမျက်နှာထနဲ့ကျွန်တော်အားစိုက်၍ကြည့်ပြီးလင်ခမရကဘဲနေသေးတယ်ကျွန်တော်ကသူ့ကြည့်ရတာခန့်ခန့်ညံ့ညံ့နဲ့ရာဇာမှန်ပါလွန်လို့တွေးမိတာပါဘူးကြီးဗနာကြီးသည်တုံလို့သောအမူအရာနဲ့ပြောစမ်းပြောစမ်းမှန်မှန်ပြောစမ်းခမရသူ့အကြောင်းသိသလားသူ့ကိုခမရဘယ်မှာတွေ့ဘူးတယ်ပြောစမ်းကျွန်တော်ကဗနာကြီးအမူအရာကိုအံ့ဩလျက်မတွေ့ဘူးပါဘူးခမရဒုက္ခနာ၌ဗနာကြီးမျက်နှာသည်တမျိုးတမီပြောင်းလဲ၍တွမ်းသည်ကိုမြင်လိုက်ရလေရာကျွန်တော်မှာထိုမျက်နှာကိုမြင်သည်နှင့်မြည်သူသောအကြောင်းကြောင့်မသိရင်းထဲ၌ထိတ်ခနဲဖြစ်၍တွားလေသည်ဒီနေ့မှစ၍ကျွန်တော်သည်အလုတ်ဝတ္တရားအတိုင်းပင်10နာရီအချိန်တွင်လာရောက်၍လေးနာရီအချိန်တွင်အိမ်သို့ပြန်ခဲ့ရာဗနာကြီးသည်ကျွန်တော်အားရှေ့ကကဲ့သို့လက်ဖက်ရည်တိုက်ခြင်းစကားဆာမီရောနောပြောဆိုခြင်းမရှိကျွန်တော်နှင့်လည်းမျက်နှာချင်းမဆိုင်ဘဲရှိနေသည်ထိုအချင်းအရာကိုတွေ့မြင်သောအခါကျွန်တော်အားဗနာကြီးသည်အမှန်မဟုတ်ချထိုနေ့ကပြောသောစကားအတွေ့မနှက်သက်သောအကြောင်းဖြစ်သည်ဟု၍တွေးတင်မိတော့လေကျွန်တော်ပြောသောစကားနှင့်ဘယ်အချက်ကိုအဘယ်အတွက်ကြောင့်မနှက်သက်ရသည်ကိုတွေးတော်၍မရနိုင်ပဲရှိနေသည်ဗနာကြီးမျက်နှာပြောင်းလဲခြင်းကိုတွေ့မြင်ရသောအခါကျွန်တော်မှာယခင်ကစိုးရိမ်မကင်းဖြစ်သောစိတ်ဖြစ်ပေါ်ခဲ့သည်မှန်တော်လဲတလားလျင်တရားချက်မြသောလက္ခဏာကိုမမော့ခဲ့သည့်အတွက်ဆက်လက်၍သာလျင်လုတ်ကန်ခဲ့လေသည်တို့ရတွင်ကျွန်တော်သည်နာမျက်စိတို့ကိုရှေ့ကထက်ကျဲစွာပွင့်လျက်တခနဲ့ဖြစ်ခဲ့လျင်အစဉ်သင့်ပြင်ဆင်ပြီးရှိစဉ်ရန်ဖြစ်လက်သောအမူအရာနှင့်အစဉ်မပြတ်ဆောင်ချက်ကြည့်ရှုလျက်ရှိနေခဲ့လေ၏တနင်္ဂနွေတစ်ပတ်ခန့်ကြာပြန်သောအခါဗနာကြီးကြီးသည်ကျွန်တော်အားရှေ့ကကဲ့သို့လက်ဖက်ရည်တောက်ဖိတ်ခြင်းစကားဆာမီနှိနှောပြောဆိုခြင်းတို့ကိုမပြုတ်လို့တော်လဲရန်ဖန်ရန်ခါကျွန်တော်တို့စာသင်ခန်းထဲသို့ဝင်လာပြီးလင်ကျွန်တော်တို့အားဆောင်ချက်ကြည့်ရှုလျက်ရှိသည်ကျွန်တော်သည်၎င်းအားတိုက်ရိုက်မကြည့်ဘဲစောင်းပါရိတ်ချီကြည့်ရှုသောအခါဗနာကြီးသည်ကျွန်တော်အားခက်ထန်သောမျက်နှာထားနှင့်စာ၍ကြည့်နေသည်ကိုရိပ်မိသိရှိသည်ဖြစ်ရာကျွန်တော်နှင့်မျိုးလုံးချင်းဆိုင်မိသည့်အခါ၌မူကားချိုသာသောမျက်နှာထားနှင့်ရှိနေသည်ကိုသာလျှင်တွေ့မြင်ရသည်ဗနာကြီးဦးကောင်းမှာအလယ်၌ပြောင်လျက်မျက်ခုံးတို့မှလည်းခက်ကုတ်ကုတ်မျိုးလုံးမှလည်းမင်းသွေးကဲ့သို့မဲမဲမောင်အောင်နက်လာသည်ဖြစ်ရာပြုံးရွယ်ခြင်းမပြုဘဲခက်ထန်သောမျက်နှာထားနှင့်ရှိနေသည့်အခါ၌မူအမှန်ပင်ကြောက်မက်ဖွယ်ကောင်းသောအသွင်ကိုစောင့်တတ်လေသည်၎င်း၏သားဗနာကြီးလေးမှမူကျွန်တော်၏အပေါ်၌စိတ်သဘောပြောင်းလဲခြင်းမရှိဘဲတနေ့တခြားကျွမ်းဝင်သည်ထက်ဝင်ခဲ့ပြီးလျင်ကျွန်တော်တင်ကြားပြသသောစာများကိုဝရိယစိုက်ထုတ်၍တင်အပ်လေ့ကျင့်ရုံမျှမကမြမတို့၏ထုံးစံအလေးလာများကိုလည်းမှတ်သားစည်းဘူးလျက်ရှိသည်ထို့တော်တွင်ထူးဆန်းသောအချင်းရာတစ်ခုဖြစ်ပေါ်ပြန်သည်မှာမူလကအနေရောင်ဆေးတုတ်ထားသောတကားသည်အပြာရောင်သို့ပြောင်းလဲပြီးနောက်တပံအဝါရောင်သို့ပြောင်းလဲလာပြန်ရာနောက်ဆုံး၌အနက်ရောင်သို့တပံပြောင်းလဲ၍တုတ်ထားပြန်သည်ကိုတွေ့ရှိရလေသည်ထိုချင်းရာကိုဗနာကြီးကလေးအားမေးမြန်းခဲ့မူကျွန်တော်၏စိတ်၌မသင်္ခါရှိသည့်အဖြစ်ကိုရိပ်မိမိဆိုသောကြောင့်ဖွင့်ဟမေးမြန်းခြင်းမပြုဘဲမျက်စိကိုကျဲစီလျက်နားတို့ကိုဆွံ့၍သာလျင်စောင့်ချက်ကြည့်ရှုခဲ့ရလေသည်ဗနာကြီးကြီးသည်
ကျွန်တော်ဤပေါ်၌အမူအရာပြောင်းလဲပြီးနောက်တနင်္ဂနွေနှစ်ပတ်ခန့်ရှိသောအခါတနေ့သောညနေဆောင်အချိန်စာတင်၍အပြည့်တွင်ကျွန်တော်အားရှေးကကဲ့သို့ပေါ်ရသောမျက်နှာထနှင့်လက်ဖိတ်တပြီးမှပြန်ရန်ဖိတ်ကြားပြန်လေသည်ထို့အခါကျွန်တော်သည်ညင်းဆန်လိုတော်လဲစိတ်ဆုံးပြေကိုစိုးရင်သဖြင့်စိတ်မပတပါနှင့်စောင့်ဆိုင်းရန်သဘောတူရလေသည်လေးနာရီခွဲသည်နှင့်တပြိုင်နက်ဟောင်းနှံသောအဝတ်တို့ကိုဝတ်ဆင်လျက်အောက်တန်းစားဖြစ်သောဘာဘူးလူမျိုးတစ်ယောက်သည်ရောက်လာလျာပနာကြီးသည်၎င်းဧည့်သည်ဘာဘူးနှင့်တကွကျွန်တော်ပါလက်ဖိတ်ရည်ပွဲ၌ထိုင်စီသည်ဧည့်သည်ဘာဘူးသည်ကနာမကျင်သောအမူအရာနှင့်ဖင်တကြောကြရှိနေလျာရံဖန်ရခါတတိလက်၍ကျမ်းပေါ်၌ဒရိများကိုထွေ့ရချသည်ကိုမြင်သဖြင့်ကျွန်တော်တွေ့ထင်သည့်အတိုင်းအောက်တန်းစားကြသောသူဖြစ်ကြောင်းထင်ရှားလေသည်လက်ဖိတ်တောက်လျက်ရှိကြစဉ်ပနာကြီးသည်လည်းတစုံတယောက်လာမည်ကို၎င်းတစုံတစ်ခုဖြစ်ဖြစ်မည်ကို၎င်းကြောင်းချဆုံးသည့်လက္ခဏာနှင့်နာယီကိုမကြာခဏလှမ်း၍ကြည့်လျာ၅နာရီခွဲပြည့်သည့်နောက်မှ၎င်း၏မျက်နှာသည်ဆိုရင်ကြောင်းချခြင်းကင်းသည့်လက္ခဏာနှင့်ရေမောကစကားပြောဆိုနိုင်သည်၆နာရီထိုးလက်သောဧည့်သည်ဘာဘူးသည်ပြန်မည်ပြုသည်ဖြင့်ကျွန်တော်လည်းပြန်တော့မည်ဟုနှုတ်ဆက်လျာဗနာကြီးကကျွန်တော်အားမျက်ရည်ပြကတားဆီးသည်ဖြင့်တဖန်ပြန်၍ကလတ်ထန်၌ထိုင်ရသည်ဧည့်သည်ထွက်သွားပြီးနောက်ဗနာကြီးသည်ယခင်ရှိကတွေ့ကာစအခါကဲ့သို့ရှင်ပြသောအမူအရာနှင့်စကားပြောဆိုလျက်ရှိရာကျွန်တော်လည်းညနေ6နာရီခွဲပြီဖြစ်၍အိမ်သို့ပြန်လိုသောကြောင့်ဤသို့သောအကြောင်းပြ၍ပြန်ရမည်ကိုကြံစီအားထုတ်တိုးတက်လျက်ရှိစဉ်အိမ်ဝန်အတွင်း၌ကားတစ်စီးစိုက်တံကိုကြားရပြီးနောက်ပရိယာရှိ3ယောက်တို့သည်အခန်းတွင်းသို့ပြေးဝင်လာ၍ကျွန်တော်တို့အားချော်လုံးပြပြနဲ့ချိန်ရွယ်ထားလေသည်ထုတ်ခဏ၌ဗနာကြီးလေးနဲ့တမိငယ်လေးဘီဘီတို့လည်းထိတ်လန့်သောအမှုအရာနဲ့အခန်းတွင်းသို့ပြေးဝင်လာကြရာဗနာကြီးလေးသည်ပလိများကိုမြင်သောအခါအခန်းဝတွင်တန့်ကာရက်လျက်တငယ်မလေးမှမူကျွန်တော်၏ဒူးကိုလာ၍ဖက်လေသည်ထို့အခါဗနာကြီးကစိတ်ဆိုးသောအမှုအရာနဲ့ဘယ်နဲ့ကြောင့်ခမရတို့ကကျွတ်တို့အိမ်ထဲဝင်လာနိုင်သလဲပလိယာရှိတယောက်ကခမရအိမ်ကိုကြွတ်တူရှာဖို့တဲ့ဝရန်ပါတယ်။ဘာကိုရှာဖို့လဲ။ပလိတ်ကမိုင်းစုံတွေကမဟာယာစာစော်ဝါးကြီးနဲ့အင်္ဂလိပ်အစိုးရမင်းနဲ့စာချုပ်ချုပ်ထားတာခမရကိုးသွားတယ်။ဘယ်မှာထားသလဲ။ဗနာကြီးကကြမ်းကြမ်းစီစီဗျာ။ဘယ်ကစာချုပ်ကိုဘယ်သူကခိုးလို့လဲဗျ။ပလိတ်ကနားမလည်ဘူး။မခိုးသည်ဖြစ်စေခိုးသည်ဖြစ်စေကြွတ်တူဝရရားတိုင်းရှာလိမ့်မယ်။ဗနာကြီးကရှာဖို့ဝရမ်းပါသလားပလိတ်ကပါတယ်ပြစမ်းတွေ့ကပနာကြီးသည်ပလိတ်လက်မှဝရမ်းစာရွက်ကိုယူငင်ကြည့်ရှုပြီးလင်ဥပဒေအတိုင်းဖြစ်ကြောင်းသိရှိသည်နှင့်ရှာဖွေရန်ခွင့်ပြုကြလျာကျွန်တော်မှမူကွန်တယ်ကြီးနှင့်မာယာစာစောပွား၏စာချုပ်သည်မြည်သူသက်ဆိုင်သည်ကိုတွေးတော့အောင်လျက်ရှိနေသည်ပလိတ်ရာရှိတို့လည်းစပွဲများမှအန်ဆွဲများကို၎င်းဘီရိုများမှအတွင်းရှိစာရွက်စာတမ်းများကို၎င်းစာအုပ်များ၏ချား၌တရွတ်စီလှန်လို့၍၎င်းရှာဖွေလျက်ရှိကြရာဗနာကြီးကြီးသည်လက်ပိုက်ခါရက်လျက်ဗနာကြီးလေးမှလည်းမုံထားသောမျက်နှာနှင့်နှက်ခမ်းကိုကြိုက်ကာပလိတ်များအားကြည့်လျက်ရှိလေသည်ပလိတ်တို့ကအခန်းကိုရှာဖွေမည်ပြုကြသည်နှင့်တပြန်နှင့်မိမိအယုတ်ကြီးကိုပွေ့လျက်"ကျမရုပ်မြူပါနဲ့ရှင်ကျမရုပ်ပါရှင်မြူကြပါနဲ့ရှင်"ဟုမိမိဘာသာဖြင့်ကိုယ်ရပြောဆိုလျက်ရှိရာပရိယာရှိတယောက်ကတငယ်မအားဂိယုနာရှိသည်ဖြစ်၍မိမိမှာစာဝဲများကိုသာအလိုရှိကြောင်းတငယ်မ၏ရုပ်ကိုယူမည်မဟုတ်ကြောင်းချုံမော့ပြောဆိုသည်၎င်းနောက်ပရိယာရှိတို့သည်အင်ကြီးအတွင်အပေါ်ထက်ရောအောက်ထက်ပါမကျန်နှံ့ဆက်အောင်လှန်လို့ရှာဖွေပြီးနောက်မိမိလိုရှိသောအရာကိုမတွေ့သည်ဖြစ်၍ပလိတ်ကတဲပြည့်လုံးချုံမှပေတယ်ဗျာတဲအဝက်ကောင်းပါကလားပနာကြီးကရှိမှမရှိတာဘာဟုတ်ကောင်းအောင်ပါလဲဗျပလိတ်ကရှိစီဗျရှိစီ၎င်းတော့ပလိတ်ရာရှိတို့လည်းအိမ်ပြန်သို့ထွက်သွားကြရာကားနဲ့ပြန်သွားကြလေသည်၎င်းတို့ဤကားထွက်သွားသောအခါပနာကြီးသည်နဖူးမှစီး၍ကြလာသောချွေးများကိုလက်ကန်ပေါ်နှင့်တုပ်လျက်ထိတ်လန့်သောအမူအရာနှင့်ရှိနေသောအစေခံများအားစိုးရိမ်ရန်မရှိကြောင်းပြောဆို၍အခန်းပြန်သို့ထွက်သွားစေရာတငယ်မလေးမှာအယုတ်ကြီးကိုဖက်လျက်ပင်ရှိသေးသည်ဗနာကြီးကဘဲနေလေကိုသိမ်းမခ
ခမရ ဘယ် ਨੇ ထင်တယ် လဲ ကျွန်တော်က စာချုပ် ကို သူ တို့ လိုချင် တယ် ဆိုတာ ပဲ ဒီ စာချုပ် က ရေးကြည့် တဲ့ စာချုပ် မို့ လား တွေ့ကပနာကြီး ဒီ ကျွန်တော် မိကုန်း ကို ဖြေကြားခြင်း မပြု သေး ပဲ တင်ငမာလေး ကို ပွေ့ယူ နန်း ရှုပ် လျက် တဲလိမ် မာတဲ့ သမီး လေး ကွယ် ငါ သမီး ကြောင့် ပပ အသက် ချမ်းသာ ရတော့ တယ် တင်ငမာက ပပ တင် ထား တဲ့ အတိုင်း ကျမက လုပ်တာ ပဲ ပပ ရဲ့ ပနာကြီး က အေး ကွယ် လိမ် မာတယ် ၎င်းနောက်ပနာကြီးသည်ကလေးမအီလက်မအယုတ်ကြီးကိုယူပြီးလေအဝတ်များကိုစုပ်ဖြဲလိုက်ရာအတွင်မှလွှားစာမှုန့်တို့သည်ကျမ်းပေါ်သို့ကျလာသည်လွှားစာမှုန့်များကုန်လေသောပနာကြီးသည်အယုတ်၏ဝမ်းပိုက်တွင်သို့လက်နှင့်နှိုက်၍ယူလိုက်ရာကြက်တဲသင်းတို့စွာခောက်၍ထားသောစာရွက်တို့သည်အပြင်သို့ထွက်လာလေသည်၎င်းနောက်ပနာကြီးကကိုင်းကိုသိမ်းပါကျောင်းမှာခမရ လက်ခုတ်တွင်းကရေကဲ့သို့ဖြစ်ပါပြီဗျာခမရပြူးသူရေပါပဲသို့တော့ခမရဟာကျင်နာတတ်သောသဘောရှိတဲ့လူတယောက်ဖြစ်တယ်လို့အစကတည်းကကျွန်တော်ထင်မိပါတယ်ကျွန်တော်ထင်တဲ့အတိုင်းညာတာတဲ့သဘောရှိလို့သားသမီးတစ်ခွဲအဖအားတစ်ခွဲမဖြစ်စီလို့ရှိရင်ကျုပ်အတွက်ဒီကိစ္စမှာကူညီပါဗျာခမရကြီးစုကိုကျုပ်မမေ့ပါဘူးခမရကတော့မြန်မာလူမျိုးဖြစ်တဲ့အတွက်ဒီကိစ္စမှာခမရကိုဘယ်သူကမှမသင်္ခါစရာမရှိပါ
ကျွန်တော်ကဘယ်လိုစာချုပ်မျိုးလဲဗျဗနာကြီးကတိုင်းပြည်နဲ့ဆိုင်တဲ့စာချုပ်ပါဒီစာချုပ်ကိုနေရာတကျတုံးတက်ရင်အိန္ဒိယပြည်လဲဟုံးမြူရယ်ခမရုပ်ပြည်လဲဟုံးမြူရယ်ဘယ်နဲ့လဲကုညီမလားတို့ခါကျွန်တော်ဒီဟုံးမြူရမီမရမီကိုများစွာအယုံကြည်မရှိတော့လဲမိမိအားအလုံးမရှိသည့်အခါတွင်လာကငွေကြေးမှန်ကန်စွာပေးကမ်းလျက်ရှိတော်သူတယောက်သည်ကျေးဇူးရှင်တစ်မျိုးပင်ဖြစ်သည်ဟုထင်မြင်သည်ကတကြောင်းဝရမနှစ်ယောက်တို့အားလဲတနာခိယနာဖြစ်သည်ကတကြောင်းကြောင့်တိုးဝက်ထိမ့်သိမ့်ရန်သဘောတူကူညီလိုက်ရလေသည်ထို့အခါဘနာကြီးသည်ကျွန်တော်၏လက်ကိုဝမ်းသာအားရနှင့်ကင်ဆွဲလျက်ကျေးဇူးပါပဲမိတ်ဆွေအင်မတန်ကျေးဇူးပါပဲဘယ်တော့မှကျွန်တော်မမေ့ပါဘူးကဲကဲဒီစာရွက်တွေကိုချိတ်တစိတ်ခပ်ပြီးပေးလိုက်အောင်ဘေးရန်တွေကိုစိုးရင်ပွေမရှိတဲ့အခါကြတော့မှကျွန်တော်လက်ကိုပြန်ပါတော့၎င်းတော့ဘနာကြီးသည်စာမင်းများကိုစာရိတ်တိတ်တွင်ထည့်ပြီးနောက်ချိတ်တစိတ်ငါးချက်မြရိုက်နေ၍မိမိလက်စွပ်နဲ့နှိပ်ပြီးလျှင်ကျွန်တော်ဤလက်သို့စာရိတ်ကိုပေးရလေသည်တတိကျကျပြပါမေးဆွေအိန္ဒိယတနိုင်ငံလုံးလွတ်လပ်ရေးနဲ့မြန်မာတပြည်လုံးလွတ်လပ်ရေးဟာမိတ်ဆွေတို့ထဲမှာရှိနေပါတယ်ကျက်ကျက်သတိပြုပြီးတိုးဝတ်ပါမေးဆွေတချို့တွေကလည်းအင်မတန်ပေါ်ပေါ်တယ်နေရောညောင်မိတ်ဆွေဤလက်တွင်းကဒီစာအိတ်ကိုဘယ်ခါမှမခွဲမခွာပါနဲ့အသက်လိုထိမ့်သိမ့်ပါလေကိုသိမ့်ပါတခါကျွန်တော်ဒီစာအိတ်ကိုလှမ်းယူပြီးနောက်ချိတ်တစိတ်ကိုကြည့်ရှု၍ကျွန်တော်ဤအင်ဂျီအိတ်တွင်၌ထည့်ထားလိုက်သည်၎င်းတော့ကျွန်တော်ကအိမ်သို့ပြန်ပြန်ခွင့်ပြုပါမည်အကြောင်းနဲ့ပြောတော့အခါဘနာကြီးကလည်းညလက်အတော်နဲ့ပြီဖြစ်သောကြောင့်ပလိတ်တို့ကလမ်းမချောင်းမြောင်းဖမ်းဆီးပြီးလင်ရှာဖွေမည်ကိုစိုးရင်သည်ဖြစ်၍ဒုညာ၌၎င်း၏အိမ်၌အိယံပြောဆိုလျာကျွန်တော်မှာညင်းပယ်ရန်နီးလမ်းမမြင်သည်နှင့်သဘောတူရလေသည်တို့ဖြစ်၍ကျွန်တော်သည်ဒုညာ၌ပေါမုတ်အနေငယ်နဲ့ငါးတက်တာတပူကိုညစာအဖြစ်စားတော့ပြီလေကျွန်တော်တို့ပြင်ဆင်ထားသောအိတ်ခန်းသို့ဝင်၍အိပ်ရသည်အတက်ပါချင်းရတို့ဖြစ်ပျက်ပြီးသည့်နောက်တနုရီတစ်ပတ်အတွင်း၌ကျွန်တော်သည်ရှေ့ကကဲ့သို့အချိန်မှန်မှန်လာရောက်၍အချိန်မှန်မှန်အိမ်ကိုပြန်လျာဒိုစာအိတ်ကိုမူကျွန်တော်၏အပေါ်အိမ်ကြီးအတွင်းအိမ်၌အနှက်တီးချုပ်၍လုံခြုံစွာသိုးဝှက်ထားခဲ့လေ၏ထိုရက်အတော်အတွင်း၌ကျွန်တော်သည်စာချုပ်၏အကြောင်းကိုဘနာကြီးအားစကားဆက်၍ပြောမိသောအခါဘနာကြီးသည်စိတ်ညစ်ညူနီသည့်လက္ခဏာနှင့်ထိုအကြောင်းကိုထပ်လောင်း၍မပြောတော့ဘဲတက်ပြင်းချကခေါင်းရမ်းကဖြင့်သာလျှင်ရှိနေသည်ကိုတွေ့ရလေသည်ပလေယာရှိတို့သည်လည်းနောက်တစ်ကြိမ်လာရောက်ရှာဖွေခြင်းမပြုတော့လဲဘနာကြီးအိမ်၌လူဝင်လူထွက်ကိုအဝေးမှစောင့်ချက်ကြည့်ရှုနေသည်ဟုဘနာကြီးကပြော၍ကျွန်တော်သိရှိရလေ၏၎င်း၏သားမိမရှာနှင့်တူသောဗနာကြီးကလေးမှလည်းပလိတ်များလာရောက်ရှာဖွေပြီးသည့်နောက်မှစ၍
ိတ်မချမ်းမသာရှိနေသည့်လက္ခဏာနှင့်ရှိကကဲ့သို့စာပေတင်ကြားခြင်း၌များစွာစိတ်အားထက်သန်ဟန်လက္ခဏာမရှိဘဲဝိကျွေတန်းကျေမျှသာလျင်သင်အံလျက်ရှိလေသည်တကားဤဆေးရောင်မှလည်းထိုရက်အတောတွင်း၌နှစ်ကြိမ်သုံးကြိမ်မြပြောင်းလဲတုတ်လိန်ထားရှိကြောင်းကိုတွေ့ရှိရသည်ရင်းကဲ့သို့တကားဤဆေးရောင်ကိုမကြာခဏပြောင်းလဲတုတ်လိန်ခြင်းမှာတစုံတစ်ခုအဓိပ္ပာယ်ရှိကြောင်းကိုကျွန်တော်တွေ့မိသည်တို့ရတွင်မြည်သူသောအဓိပ္ပာယ်နှင့်ပြောင်းလဲသည်ကိုကတက်အပ်သေးချာမတွေးထင်နိုင်ချေဘနာကြီးသည်မိမိစိတ်၌စိုးရိမ်မကင်ရှိနေသည့်အကြောင်းတစ်ခုရှိကြောင်းတစ်နှစ်ထက်တစ်နှစ်ထင်ရှား၍လာလျာ၎င်း၏အစေခံတို့မှလည်းတကြိတ်ထဲတညံထဲဖြစ်သည့်လက္ခဏာနှင့်ရံဖန်ရံခါဆရာနှင့်တီးတိုးတိုင်ပင်ကြလေသည်တနေ့သောညနေ၌ကျွန်တော်သည်လေးနာရီထိုးပြီးနောက်ဘနာကြီးအိမ်မှပြန်လာလျာ32လမ်းရှိမိတ်ဆွေတယောက်ထံကိစ္စတစ်ခုနဲ့ဝင်ခဲ့ပြီလျင်လက်စလန်းရှိကျွန်တော်ဤနေအိမ်သို့ပြန်လာရာကျွန်တော်ဤအိမ်ရှင်မိမကြီးသည်ကျွန်တော်အားကလားတယောက်ကစာရဆောင်လာရောက်ပေးသွားကြောင်းပြောဆို၍စာကိုကျွန်တော်အားပေးလေသည်ကျွန်တော်သည်စာကိုမြင်သည်နှင့်တပြိုင်နက်ဗနာကြီးထံမှစာဖြစ်ကြောင်းကိုသိရှိရသဖြင့်စာအိတ်ကိုဖောက်လိုက်ရာအတွင်း၌စာရဆောင်နှင့်အခြားစာအိတ်ကိုတွေ့ရှိရလေသည်စာကိုဖတ်၍ကြည်သောအခါဤစာနှင့်အတူပါလာသောစာအိတ်ကိုလိပ်စာတက်ပါရှိသည့်အတိုင်းချက်ချင်းသွားရောက်ပေးပို့ရန်မှာထားသည်ကိုတွေ့ရသည်အတွင်းစာအိတ်၌ပါရှိသောလိပ်စာမှာကမစ္စစ်ချက်တာဂျီစက်ခွန်လန်ကာစတာလန်ရန်ကုန်မြို့တွေ့အခါကျွန်တော်သည်ညစာထမင်းကိုလှည့်မြန်စွာစားပြီးလျင်လန်ချားတစ်စီးနှင့်လန်ကာစတာလန်သို့သွားရောက်လေသည်Mrs. Chatterjee ၏နေအိမ်မှာတရက်ကောင်းမွန်စွာစားလို့၍တမီးများနဲ့ထိမ့်ထိမ့်လင်းလျက်ရှိရာကျွန်တော်သည်အစေခံတယောက်အားစားကိုပေးပြီးနောက်ဧကမှထမ်း၍စောင့်နေသည်ကျွန်တော်သည်အလွန်ကောင်းမွန်၍စီးစင်ရှိသောအဖုံးကြီးများတက်ဆင်ထားသည့်ကလဲထန်ကြီးများပေါ်၌ထိုင်ပြီးလျင်အခန့်၏ပြင်ဆင်ပုံခန်းနာပုံကိုကြည့်ရှုရင်းနဲ့ကျွန်တော်အားမြည်သူသောကိစ္စနဲ့ဤကဲ့သို့အရေးကြီးစေလို့ရသည်ကိုစဉ်းစားစိတ်ကူးလျက်ရှိစဉ်အလွန်ပြောင်းလဲသောဖဲကာဝန်ကြီးကိုဝတ်ဆင်လျက်အသက်30အရွယ်ခန့်ရှိ၍ရုပ်ရည်ချော်မော်လှပသောမကူကလမတယောက်သည်အခန်းပြင်သို့ထွက်လာလေ၏၎င်းလက်၌ကကျိုးနှင့်ကြက်တီးစွာစီးနှောင်၍ထားသောစကုတ္တတာငယ်တစ်ခုပါလာခဲ့လေ၏၎င်းထွက်လာသည်ကိုမြင်သဖြင့်ကျွန်တော်သည်ထိုင်ရာမှထလျာကလမကပေါ်၍သောညနေထားနဲ့အင်္ဂလိပ်ဘာသာဖြင့်ထိုင်ပါထိုင်ပါမစ္စစ်ချက်တာကြီးဆိုတာကျမပါပဲကိုသိမ့်မောင်ဆိုတာရှင်မဟုတ်လားမစ္စတာဘနာဂျီကရှင်အကြောင်းကိုခဏခဏပြောလို့လူကမမြင်ဘူးတော့လဲနာမည်ကိုတော့ကြားရဘူးလားပါပြီရှင်ယခုလူကိုယ်တိုင်တွေ့ရတဲ့အတွက်လဲအများကြီးဝမ်းမြောက်ပါတယ်ထို့သို့ပြောတော့အခါကျွန်တော်မှာဘနာဂျီသည်ကျွန်တော်၏အကြောင်းကိုအရေးတကြီးလို့၍သူတပါအားပြောကြားထားသည်ကိုအာရနှစ်သက်ရှိသည်နှင့်ပြုံးရည်မိကထိုက်တင်သောစကားများကိုပြန်၍ပြောသည်တွင်မစ္စစ်ချက်တာဂျီကကျမကရှင်လာမယ်ဆိုတာသိနေလို့တညံ့နေလို့မျှော်နေပါတယ်ရှင်အားလုံးအစဉ်သင့်ပြင်ဆင်ပြီးထားပါပြီသို့တော့ဒီအကြောင်းကိုဘယ်သူမှမပြောပါနဲ့ရှင်နော်လူများသိနေဖြင့်ကျမမှရှက်ခွဲအကျိုးနဲ့ဖြစ်ရပါလိမ့်မယ်ရှင်ဟုတ်၏ပြောသောအခါကျွန်တော်မှာ၎င်း၏စကားအတိတ်ပဲကိုမရိပ်မိတော့လဲမိမိမရိပ်မိသည့်အကြောင်းကိုမသိစေခြင်းကတီပိဟန်နဲ့ပြုံးရလျက်မှန်ပါတယ်ဟုပြောရလေသည်၎င်းနောက်ရှင်ကဘယ်သူ့ကိုမှမပြောဘူးဆိုတာယုံကြည်ရမလားရှင်ယုံကြည်ပါတော့ဗျာစိတ်ချရတော့မလားစိတ်ချပါတော့ဗျာကဲဒါဖြင့်ရော့ဟောရီတက်တာလေးကိုမစ္စတာဘနာဂျီလက်ကိုရောက်ဒီနေ့ပို့ပေးပါရှင်တတိထားတော့အထက်မှာပို့တန်ပစ္စည်းတွေပါတယ်ပြီးတော့လဲမစ္စတာဘနာဂျီကိုသူခရီးအတိုင်းနနေ့6နာရီကိုရောက်အောင်လာပါလို့ပြောလိုက်ပါရှင်ဟုပြော၍6လက်မှပတ်လည်ခန့်ရှိသောစစ်ကူတက်တာငယ်တစ်ခုကိုကျွန်တော်အားပေးရလျာကျွန်တော်ဒီတက်တာကိုကင်မိသည်နဲ့တပြိုင်တည်း
အရွယ်နဲ့မလိုက်အောင်လေးလံသည့်အကြောင်းကိုသိရှိရသည်။ထို့အခါကျွန်တော်မှာဤဇက်ရှုပ်ကြီးအတွင်း၌ဘူးမသိဘာမသိပါဝင်မိသည့်အတွက်စိတ်လေးလျက်ရှိခဲ့သည်။အကြောင်းကိုဆိုသောကျွန်တော်၏အင်ဂျီအတွင်း၌အလွန်တရာအရေးကြီးလာသောစာချုပ်တစ်ခုကိုတိုးဝေထားသည့်အပြင်ယခုတစ်ဖန်မြစ်သည့်အရာဝတ္ထုမျိုးမသိအဖိုးများစွာထိုက်တန်သည့်ဆိုသောအထုံးငယ်တစ်ခုကိုလက်ခံသိမ့်ပိုက်ရပြန်ချီပြီ။သို့ရတွင်ထိုအချိန်ဒီကနောက်သို့ဆုပ်ရန်အချိန်မဟုတ်သဖြင့်ကျွန်တော်သည်အထုံးငယ်ကိုလက်ခံရရှိကြောင်းလက်မှတ်ရေးထိုးပေးရခဲ့ပြီးလျှင်မစ္စစ်ချတာဂျီအားနှုတ်ဆက်၍၎င်း၏အကြံပေးချက်အရဗနာကြီးအိမ်သို့ကားတစ်စီးနှင့်ထွက်လာခဲ့သည်။ဗနာကြီးအိမ်သို့ရောက်သောအခါတားဖောက်နှစ်ယောက်တို့သည်အခန်းတွင်၌ကျွန်တော်အားမျောလင့်ဆောင်စားလျက်ရှိကြရာဗနာကြီးသည်ကျွန်တော်ကိုမြင်လျင်စိတ်အားကြီးသောအမှုရာနှင့်ထံရမှထား၍အထုံးငယ်ကိုလှမ်းယူပြီးလျှင်ကျေးဇူးများစွာကြီးလာကြောင်းနှင့်ပြောဆိုပြီးလေသည်။ထိုအခါဗနာကြီးသည်အထုံးငယ်ကိုကျွန်တော်ရှိတွင်ဖွက်လက်ကြည့်ရှုလိမ့်မည်ဟုမျောလင့်လျက်ရှိရာဗနာကြီးသည်အထုံးငယ်ကိုလက်တွင်ထား၍ကြည့်ရှုပြီးလျှင်ဖွက်လက်ချင်းမပြူဘဲစပွဲပေါ်၌ချထားပြီးနောက်ကော်ဖီတစ်ခွက်ကိုကိုယ်တိုင်ဖြော်၍ကျွန်တော်အားပေးလျက်ဝမ်းတွေးတော့ကော်ဖီလေးတစ်ခွက်လောက်တောက်ဆမ်းပါအောင်ဗျာပြီးတော့ခမရတဲ့စကားလေးနည်းနည်းပြောစရာလေးရှိပါသေးတယ်အိမ်ရှိမှကားဆောင်နေတယ်ဗျလွတ်လိုက်ပါဗျာကျုပ်ကားနဲ့လိုက်ဖို့ပါမယ်ဟူ၍ပြောပြီးလင်၎င်းဤတာအားကားမောင်းသမားကိုအခပေး၍လွတ်လိုက်ရန်ပြောသည်ထို့အခါကျွန်တော်သည်အထုံးငယ်၌ပါရှိသောအရာဝတ္ထုကိုမြင်ရချေအောင်တော့မည်ဟုမျှော်လင့်သဖြင့်အနေငယ်ဝမ်းသာလျက်ကလထိုင်တွင်ထိုင်ပြီးလျှင်ဗနာကြီးပေးသောကော်ဖီကိုတောက်လိုက်ရာကော်ဖီသည်အလွန်ခါးသည်ဖြစ်သောကြောင့်ကော်ဖီမှုတ်များလွန်းသည်ဟုအောက်မေ့မိလေသည်တို့ရတွင်အတန်ငယ်ချမ်းအေးသည်ဖြစ်၍ကျွန်တော်သည်ပူနွေးစေခြင်းအလုံးကကော်ဖီခွက်ကိုကုံအောင်တောက်ချလိုက်ရာခွန်၌ကော်ဖီကုံသည်နှင့်တပြန်နှင့်ကျွန်တော်၏တကိုယ်လုံးသည်ရှိန်ငယ်ပူ၍သွားပြီးလျှင်နောက်တစ်ခဏ၌ကခက်ခိုက်တော်အောင်ချမ်းရည်လာခဲ့လေသည်ထိုအခါမှကျွန်တော်သည်ကော်ဖီမူမမှန်သည့်အကြောင်းကိုရေးမိ၍ဒီကော်ဖီမကောင်းဘူးထင်တယ်ဗျာကျွန်တော်အစိတ်ပါတယ်ထင်တယ်ဟုတုံတုံရီထက်ထက်အာအနဲ့ပြောမိပြီးသည့်နောက်ကျွန်တော်သည်ကလထိုင်မှထရန်စူးစမ်းလျာအကျော်တို့သည်တကောလုံးဆိုင်းလျက်ရှိသည့်ဖြစ်သောကြောင့်မထနိုင်ပဲရှိလေသည်ကျွန်တော်ဤမျက်စီတို့မှလည်းပြာ၍ကုန်ပြီဖြစ်သောကြောင့်မမြင်မကန့်နဲ့လေကိုဖမ်းလျက်ရှိရာကျွန်တော်ဤနားထဲ၌တဝီဝီတဝုံဝုံတကြုံကြုံတတိုင်းတိုင်းနှင့်ကြားရပြီးနောက်ဗနာကြီးဤရစ်စစ်စွာရေမော့လိုက်သောအတန်ကိုကြားလိုက်ရသည့်တွင်ကျွန်တော်မှာမာချင်းကြီးမှားသည်ကိုသိရှိရလိမ့်ဤထို့အခါကျွန်တော်သည်အော်ဟစ်ရန်စူးစမ်းပြန်ရာကျွန်တော်ဤရှာသည်အာခေါင်တွင်ကပ်လျက်ခွာမရအောင်ရှိသဖြင့်မော်အောင်နိုင်ပဲရှိလိမ့်သည်၎င်းနောက်ကျွန်တော်သည်ရှိသမျှခွန်အားတို့ကိုညှစ်ထိုး၍ထိုင်ရမှထမိပြုတော်လဲထနိုင်မီကိုမဆိုထားပြီလက်တစ်ဖက်ကိုမြမြောက်ပင့်ခြင်းကမစောနိုင်ပဲရုတ်တရက်ခွန်အားကုန်ခံလျက်ရှိလေသည်ထို့နောက်မိတ်လူမတက်ရှိသောမျက်စီများကိုအားခဲ၍ဖွင့်လိုက်ရာဗနာကြီးဤရက်ဆက်သောမျက်နှာသည်ပြုံးရလျက်ရှိသည်ကိုနောက်ဆုံးအချိန်တွေ့မြင်လိုက်ရပြီးနောက်အတူတရာနှစ်သော၆ထဲသို့ပြစ်ချလိုက်ပြီးတကယ်သို့မဲမဲမိုက်မိုက်ဖြစ်ပြီးလေတတိမေယောမျောနေ၍သွားလေသည်ကျွန်တော်သည်မြည်မြလောက်ကြအောင်နှမျောလျက်ရှိ၍ထိုတော့တွင်၌မြည်ကဲ့သို့ဖြစ်ပြက်လျက်ရှိသည်ကိုမသိရှိနိုင်ခဲ့ချေတတိယလာသည်ဖြင့်မျက်စီများကိုဖွင့်၍ကြည့်လိုက်သောအခါနေမင်း၏အယောင်သည်ကြည်လင်စွာထွန်းတောက်လျက်ရှိသည်ကိုတွေ့မြင်ရပြီလေကျွန်တော်သည်အေးဆက်မာကြောသောအရာဝတ္ထုတစ်ခုပေါ်၌ပြက်လက်လန့်လျက်ရှိသည့်အဖြစ်ကိုသိရသည်၎င်းနောက်တေးချာစွာကြည့်ရှုပြန်သည့်အခါအခိုင်နယံသည်မှန်များနှင့်ကာယံလျက်ရှိသည်ကို၎င်းအမိုးသည်လည်းထိုနည်းတူစွာအလင်းရောင်ဝင်နိုင်စေခြင်းကမှန်များမှလည်းတက်ဆင်လျက်ရှိသည်ကို၎င်းတွေ့မြင်သည့်အပြင်နှာခေါင်းမှလည်းဆေးနှံတို့ကိုရှူရှရသည်ဖြစ်သောကြောင့်ကျွန်တော်မှာဆေးရုံကြီးအတွင်းရင်ခွဲယုံ၌ဆက်ရောက်လျက်ရှိကြောင်းကိုသိရှိရသည်ကျွန်တော်အားတည်ဆုံးပြီးထင်မှတ်၍ရင်ခွဲယုံ၌တင်ထားခြင်းဖြစ်လေသည်ထိုချင်းရာကိုသိရှိသည့်နှင့်တပြိုင်နက်ကျွန်တော်သည်ဇွဲပေါ်၌ငောက်ခနဲထ၍ထိုင်ပြီးလင်ကျွန်တော်၏ကိုယ်ကိုငုံ၍ကြည့်ရာအဝတ်တို့မှာရွှွန့်နှွန်များပေးကြံလျက်ဆက်စုပ်ဖွဲရှိသည့်အပြင်သပင်များမှလည်း
对巧多熊开路巧三开屁月你的屁股对是亚的。就看来是要记得来看一杯的要呢啊看准都问来呀。就拿台里的个面的片两月多加笔嘛。对呀个先拉都呼吁来过岁个玩大将表家里的。来看到是要记得 Brandy 那个就拿啊到岁月所表的快过来比呀。就拿的来看如果到笔呢阿姨别点了的呢就拿啊阿高讲到格拉大帕的个少年说了啥钱眼后奥秘是要问起阿诺斯比林不来他那都蓝茶的心呢出来给的。蓝茶格拉的就拿一切那个面头阿卡那么看路上呢年百列是呀。因此阿奈该列是到为的结果出于一些别的阿卡嘛他那都说到了的。他那都要到阿卡就拿的但这被迷后他那阿古上山列是真。别个人的哥哥蓝月金米呀就拿你瞄到你的等那个女皮月。就你妈不容你皮章对面的皮就拿妈那夜龙龙那瞄列是章过安安算的第四亚里的。他那偶要了到卡就拿的就拿一片片面面过单单表述了呀。把他妈来他那偶的就拿表的面过安安给一大笔脸那说来格浪丹过干裂不用几多面的他呢就拿啊可冰冰落雨进来的。这卡就拿的空安内列边是地的皮位一个都不见地个塞住的阿姆一样呢刚刚列是谁看着高的不来于本来就一奈第四第专给不多巴布千扎的啊看准都问来了的。这卡就拿嘛巴布千扎的你的给上呢要的个最多安安列是呀千扎的就拿一安安的面的他个面的呢也没个啊你都千个比例就拿一个干涉列就拿个地马对了安安你的啦就拿个送到北山呀 inspector 位可没个送到啦的车主送到手了啊哭的车机多加的浪子多少加工的机第六喵喵呢来骗你的喵个那边这样的王大的边就能把看面的要么是下不露奥秘密的。么是下呀个是下来边那边看面对的对面刚刚露不对的。呼表皮闹就能的啊偏偏面个这盘边缘表皮的。就能一是卡受耐。印第亚的皮露嘛那边几笔拉个的的科技的对个看面露皮拉个的也没得刚刚那边。别那边把那几下的哭了。的哭嘞好的的面嘞好的。边边是啊鸡嘞好的。好给了别别什么我别加别是。这个把我牵出来的是不会一送转产业本来鸡一张面骨边边别手里的。格拉格达蓬拜 Madra 沙许多牛鸡面来本来鸡的带开哭我牵啊鸡接入骨是啊鸡落月西门拉给呀。来刚一特别给他们家的眼盘眼卡来呀盘心密道嘞不来多的来刚把问题一张过得得打了个龙浪啊没法变难的别多巧一度面没站难被洗给巧都要对来刚把问题一张过得爱的洗呀巧都别呀奶不来多的来刚啊这个有赛于上车接受给呀这张过把那些严密的呢啊照单去正月也没必要沙包沙兰的朋友也来要开进片场。本来就露宿也没必要沙要来唱歌印第亚比不来面谈嘛但就呢将家来的片所以那边三样个本来就上车继续也所以那 inspector 巴布千扎啊打完乐爱与他给唱。这个千扎的秘密个的铁机只要一段很上比例本来就呢的专片啊帮电视上月来刚一奶没水掉一片的文春多拉里洗给家。都要准这卡骨没家没家谁要表来都零件买的吧啊差没等卡西亚千亚如果没追洗给家。没家没准恰大半代嘛我一看是格拉鲁没有掉表签没了表送于多地准本来记录路子一列车撇地后等卡没跟洗家都要准本来记录你印度天下下不会给的
ပနာဂျီသည်ပြောင်းရွှေ့သွားမည်ကိုစိုးရိမ်သဖြင့်မရှာပွေပွဲအဝေးမှသာလျှင်စောင့်ချက်ကြည့်ရှုလျက်ရှိနေခဲ့ရကြောင်းဝေကန်စီမှာဥပဒံမြင့်နဲ့ထိုအိမ်အတွင်သွေးဆောင်ခုံငယ်တပ်ဖြတ်ပြီးလျှင်အဖို့တန်ရှရာလက်မှတ်များကိုယူငင်လိုက်သည်ဟုပလိတ်တို့ကထင်မြင်သဘောရှိကြောင်းလွန်ခဲ့သည့်တနင်္ဂနွေအပတ်တွင်မှပလိတ်တို့သည်ပနာဂျီအိမ်သို့သွားရောက်၍ပြစ်မှုတစုံတရာကျူးလွန်သည့်အထိတ်မှတ်တို့ကိုတွေ့ရှိမိအထင်နဲ့ရှာဖွေခဲ့ကြောင်းလျို့ဝတ်သောစာချုပ်ကိုရှာဖွေသည်ဆိုသည်မှာပလိတ်တို့ကညံစင်ခြင်းမျှဖြစ်ကြောင်းစင်စစ်အားဖြင့်မူကား၎င်းတို့သည်ငွေကန်စီအားတပ်ဖြတ်သည့်အထိတ်မှတ်တစုံတရာကိုသာလျှင်ရှာဖွေခြင်းဖြစ်ကြောင်းနှင့်ပြောဆိုလေသည်၎င်းနောက်ချန်ဒရာကဒါထက်ခမရောစာရွက်တွေအထားတယ်လို့ကျွန်တော်တို့ကြားပါတယ်ပြစမ်းပြဘာစာရွက်တွေလဲဟူ၍မေးသည်ဖြင့်ကျွန်တော်သည်ကျွန်တော်၏အင်ဂျီအိတ်တွင်စမ်းသက်ကြည့်ရှုရာယခင်ကစာအိတ်မှာအတွင်းအိတ်၌တွေ့ရှိသည်ဖြင့်ထုတ်ယူ၍ချန်ဒရာအားပေးရခဲ့လေသည်ချန်ဒရာသည်စာအိတ်ကိုဖောက်ပြီးနောက်အတွင်းမှစာရွက်များကိုနှုတ်ယူကြည့်ရှုရာ၎င်းတို့မှာပနာချီပြောဆိုသောအဖို့တန်စာချုပ်ကြီးမဟုတ်ဝတ္ထုစာအုပ်တအုပ်မှစုပ်၍ယူထားသောစာရွက်များဖြစ်ကြောင်းကိုသာလျှင်တွေ့ရှိရသည်ထို့အခါချန်ဒရာကကျုပ်လည်းထင်သားပဲခမရောသူတို့ကယုံကြည်ခြင်းအောင်ဆောင်ပြီးဒေစာရွက်တွေကိုစာချုပ်လို့ပြီးအထတာကိုဗျသူတို့ကြံကဘယ်လိုလဲဆိုတော့ခမရောသူတို့ကယုံကြည်ခြင်းအောင်ဆောင်ပြီးအရေးကြီးတဲ့ကိစ္စများမှာခိုင်းစေလို့ရှိရင်ခမရောကိုကိုယုံကြည်တဲ့အတွက်အားနာပြီးဆောင်ရွက်ပေးအောင်လို့ယုံကြည်အောင်ဆောင်ခြင်းဖြစ်တယ်ဗျညံတော့တော်တော်သွားပါရဲ့ဗျသို့တော့ Mrs.ချက်တာကြီးတယောက်ကိုသူတို့သွားပြီတော့နှက်တာကနည်းနည်းအတွက်လွဲသွားတယ်ဘယ်လိုနှက်ပုံလဲဗျဒီလိုဗျပနာကြီးကစိန်ကုံတဲ့အောင်ဆောင်ပြီးမစ္စစ်ချက်တာကြီးစီကလောက်လက်စားတွေကိုဝယ်ယူတယ်ဝယ်ယူပြီးငွေချေတော့ဘယ်လိုချေမလဲဝေကန်စီစီကခိုးယူထားတဲ့အဖို့တန်စစ်ကူတွေနဲ့ချေတယ်ပြီးတော့ခမရိုလောက်လက်စားတွေယူဖို့စေလို့ရဒီတော့ခမရကမက်ဆက်ချက်တာကြီးစီကိုစာနဲ့သွားပြီးပို့ဗနာကြီးလက်ကိုအပ်ဗနာကြီးကြံကဒီဟာတွေ့ရရင်နည်းနည်းစောစောတင်းမောနဲ့ဘင်္ဂလားကိုပြေးဖို့ကိုဗျသို့တော့ဒီကိစ္စမှာခမရကအောင်းတွေဖြစ်တဲ့အတွက်ခမရကနောက်အခါတက်တဲ့ထွက်မှဆိုလို့တော့ခမရကိုအဆုံးစီရင်ဖို့အကြံနဲ့အစိတ်ခတ်ပြီးတက်လိုက်တာကိုဗျတက်ပြီးသေးပြီးမှတ်လို့အလောင်းကိုကန်တော်ကြီးတဲ့ပစ်ချကားလို့ဆရာပလိတ်တယောက်ကခမရအဝတ်စာကိုမြင်တာနဲ့ကန်တော်ကြီးတွေကဆဲပြီးခမရကိုရင်ခွဲယုံပုတ်ရင်ခွဲယုံကမှခမရမသေးပဲနဲ့ပြန်ရှင်လာတာမို့လားဗျတိုးတော့ခမရကဗနာကြီးထက်တော့ကုသိုလ်ကောင်းပါသေးရဲ့ဗျဘယ်လိုကုသိုလ်ကောင်းမို့လဲဗျဗနာကြီးဘာဖြစ်လို့လဲမစ္စစ်ချက်တာကြီးကတမညာပုတ်ကိုမဟုတ်ဘူးဗျအိန္ဒိယပြည်ကလျှော့ဝတ်တဲ့နေလစ်အသင်းသားတယောက်ပဲဘနာကြီးလဲဟိုတုန်းကအသင်းသားဖြစ်ဖူးတယ်လို့ကြားတယ်။နောက်မှအသင်းကိုပုံကန်ပြီးသူထွက်ပြစ်လိုက်တယ်လို့ကြားတယ်။သင်ဥပဒေကလည်းသင်ကထွက်တဲ့လူကိုအသက်ရှင်လည်းမထားဘူးဗျ။ဒါကြောင့်ဘနာကြီးကိုအသင်းသားများကဘယ်နည်းနဲ့တတ်ရမလဲလို့ကြံစီပြီးနေတော့မှဘနာကြီးကချင်းသိဂရင်းကိုသွားပြီးတော့ဝင်တယ်။ဒီတော့မစ္စစ်ချက်တာကြီးကဘဲနဲ့လုပ်တယ်။လက်ဝက်လက်စားမပေးဘဲအထုပ်ထဲကိုနိုက်ထရိုဂလိုင်စတောင်းဆိုတဲ့ဓာတ်ငွေကိုထည့်ပေးလိုက်တာ ਉਹ ဗျဒီဓာတ်ကချုပ်ထားတဲ့ကျိုးဖြေလိုက်ရင်တခါတည်းနဲ့ပေါက်ပြီးကွဲတာ ਉਹ ကံကောင်းလို့ဗျကျွန်တော်ရှေ့မှာဖြေမကြည့်ပြီလို့သာဒါထက်ဘနာကြီးသေးရောလားသေးလားမသေးလားတော့မစုံနိုင်ဘူးဗျသူ့ကိုတပိုင်းစီကောက်ပြီးတော့ယူရတယ်သေးပြီဆိုတဲ့နောက်မှာအိမ်အောက်မှာမြေတိုက်တစ်ခုတွေ့လို့မြေတိုက်ထဲမှာငွေကန်စီးရဲ့အလောင်းကိုတွေ့တာ ਉਹ ဗျလက္ခဏာကတော့ဘနာကြီးသမီးကစေးကိုသွေးဆောင်ပြီးခေါ်ဆောင်လာခဲ့ဟန်တူပါတယ်ဘနာကြီးသမီးကငငယ်လေးရှိပါသေးတယ်ဗျအငယ်မဟုတ်ဘူးဗျအကြီးကိုပြောတာဘယ်မှာသမီးကြီးရှိလို့လဲဗျခမရစာတင်ပေးနေတဲ့ဘနာကြီးကလေးဆိုတာသမီးကြီးပေါ့ဗျယောက်ျားလိုဝက်ပြော့ထားတာအော်ဒီလိုကိုနို့နေပါဦးသူကဘာဖြစ်သွားသေးလဲအထုပ်ကိုဖြည့်တဲ့အခါမှာသူကအနားမှာရှိလေတော့ဒ
但亚瑞亚比西用不来着，没那个阿呗，地下嘞。他们眼里着地皮阿里着多下巴嘞，谁敢提阿过来？没等卡路攀比石头，阿公跑比表上乌边，勒石得着，阿看过谁阳苗苗表来比都在这边个，阿边嘛细嘞，都都绿树，阿吃皮上乌边。A 年文比大美路十年嘞，本来个也密码思路，阿维亚那边本来就要准备阿拉属于 ，No， Mrs. 这个只有看呀。兰格斯塔兰我，只能问你个要着，平拉个变多阿比的，多多，只能找我们米，平拉个不来找我们西罗的，乌布里亚马罗 ，Mrs. 查达吉哈，刘达姆伯伯，多多本来就只要个漂漂亮亮那罗。不来对，找我你的苦一多少倍的。那刚到，巴布强抓住，那刚一年都，阿拉爹卡，那要来白眼，只能够陪家里，那刚一来三年个卑鄙的，阿边都出多来的。那年来，只能的，两年才是巴布强抓一年都都要来白眼。哎呀，看面面，平平巴巴许多，也嘛掉的。德林萨帕列西迪古住的片，巴布强抓没西迪老虎，明明呀，住的个，明明嘛，也没那个巴布强抓片，也尼嘛毛山下片江内标的片，名说安奥米的，这尼嘛三位见到的毛山下内也尼说地江开比林，这尼车这尼，这靠车这靠布木月专门开的皮道匠，老宋这尼来，来搞一年都标水个，阿住的个。你太该家里。